Hello อ่าဒီဗီဒီယိုကတော့ခွင့်တိုင်တဲ့ဗီဒီယိုပေါ့နော်ဟိုအခုဒီအတန်သွင်းနေတဲ့အချိန်မှာတော့မဒုံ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 နဲ့အတန်တွေကကြားနေပေါ့နော်အဲ့ဒါအခုဆိုင်ရပြန်ချဲ့နေတာပေါ့နော်ဆိုင်ပထမဆိုင်ကတော့ဒါတော်တော်များများကြည့်ပါလေအရန်ချင်းပြီးတော့လေဟိုဘယ်လိုပြောရမလဲနေရနေရတော့မရှိဘူးပေါ့နော်တော်တော်ရှင်းတာအဲ့နဲ့ဒါပြန်ချဲ့နေပြန်ချဲ့နေတော့လေအဲ့လိုပဲလောလောဆယ်ပစ္စည်းတွေကထားကြရလဲဒီမှာပဲစားဆိုတော့အဲနည်းနည်းတော့ရှုပ်ရှက်ခတ်နေတယ်လို့ဖြစ်နေတာပေါ့နော်အဲ့အဲ့ဟိုစတာစီပြီးတလောက်လေးပေါ့တကယ်ဟာဆိုလဲစီပြီးပြီးအဲ့ချွာတလဲမစီရသေးဘူးပေါ့နော်အဲ့လိုအနေထားမှာဆိုတော့ဗီဒီယိုမရိုက်ရိုက်လို့မရတော့ဘူးရိုက်လို့ရတယ်ဒါပေမဲ့အဲ့လိုဒီမနက်အစောကနေပြီးတော့ညနေချိန်ကကြတော့အခုလည်းဒုံဒုံဒုံနေတာအဲ့လိုမျိုးအတန်ကြီးထွက်တယ်အဲ့ပြီးအဲ့လိုဟိုပစ္စည်းစီအကုန်ပေါ့နော်အဲ့လိုဒီဟွာဒါဆိုင်လည်းမပိတ်ဘူးအွန်လိုင်းလည်းမပိတ်ဘူးအဲ့လိုမျိုးဆိုတော့ပုံမှန်တက်လာရင်နည်းနည်းတော့ကတိရဲပြီးဆက်ရင်းနေပါပေါ့နော်အဲ့လိုနည်းနည်းရှုပ်တယ်အဲ့အိမ်သားဖြတ်တာအိမ်သားဖြတ်ချလိုက်တာလေအဲ့လိုမျိုးဆိုတော့ပေါ့နော်အဲဗီဒီယိုကမတင်ပြတာအာနာလို့နော်အာနာလို့လာပြီးတော့ခွင့်တိုင်းတာအဲနောက်3ရက်ဝင်ချင်းတော့တော့ကြာနေထင်တာပဲပေါ့နော်အဲ့ဒါခွင့်နိုင်နိုင်တာပါလို့နော်ဗီဒီယိုမရိုက်ရိုက်တော့မနေဘူးတကယ်လုံးဝမနေနိုင်တာအရင်ရိုက်ချင်တာပေါ့နော်ဒါမဲ့လည်းအခုရိုက်ဖို့ကြိုးစားကြည့်ရတယ်ဒီနေ့စလည်းရိုက်လို့မရသေးဘူးတိလားအဲ့လိုဖြစ်နေအမမအဲ့ဟိုမှန်နေပေါ်လဲကြာပါဆိုလို့လှုပ်ထားတာပေါ့နော်အဲ့တော့ဒီတစ်ခေတ်တော့ဟိုဘလိုဖြစ်နေလို့စားရတဲ့ရာဒီလုံးဝရှင်းစားထားရင်တော်တော်ကောင်းတာအခုကကြာစားရတဲ့ရာလို့တတိမိနဲ့စားထားတော့လေဟိုနောက်ဆက်ပြီးလောက်ကလာရည်ကနည်းနည်းလေးဟိုကတိတာပေါ့နော်အဲ့လိုမျိုးရှိရင်ဒါနည်းနည်းဟိုແມ່ເລົ່າກາລະອະຄຸນໂຕມືບໍນໍອະພິຊີດີແລ້ວພິຊີທີ່ມາແລ້ວຈောက်ກາອະລູກາຍຽນໂຕນໍອະລູເລົ່າກາແອອາຍລາຢູ່ລະປາມາລະບໍ່ຫົກບໍນໍໂຫໂຫເມື່ອນາຍເມື່ອວິດີໂອດີໃດດີຍາລີ້ອາມາດິນຫາລູອາອານາລູນໍອາດໍຄຸນດີດະບາລາວີປີໄປບາລູນໍຖ້າຄຸນຫາໄດ້ຈັ່ງວ່ານໍບໍ່ຈະໄດ້ປຽມຫນີລູຊິວ່າມັນດີແດບບໍ່ຕິແຫຼະອາຈານໍ